ပေါ်ရွေးပြီးပဲဆက်ချရုံပေါ့ကျွန်တော်အစွဲလန်းတိတ်ကြီးတာဟိုးငငယ်လေးကတိတ်ချိုက်ခဲ့တဲ့ဝဝင်ယုတ်လေးကအခုချိန်ထိပြီးရဲမှာတိမ့်ထားနေပြီတော့လေတိတ်ချိုက်တဲ့ချမ်းခေါက်ဆွဲကိုဘယ်တော့မှစိုးစားနေတော့ရိုးသွားတယ်ဤသွားတယ်ဆိုတာကျွန်တော်ဘဝမှာဘယ်တော့မှမရှိခဲ့ဘူးရဲ့အရာပေါ့ဒီလိုလူတယောက်ကလူတယောက်ချစ်မိသွားခဲ့ရင်လို့တွေးကြည့်စမ်းပါဘာများဖြစ်မလဲလို့တေချာတာတကူကအဲ့ဒီလူကတေချာပေါ့ချစ်ခံရမှာပါပဲဟုတ်ပါတယ်ကျွန်တော်သူ့ကိုသိချစ်တာကိုတက်ဘယ်သူမှမချစ်နိုင်ဘူးဆိုတဲ့စကားမှန်ကောင်းမှန်နိုင်ပေမဲ့အခုချိန်ထိတော့သူ့ကိုတက်ပို့ချစ်နေမိအောင်ပဲကိုအဆင်ပြေလားဆိုတဲ့မိခွန်းတွေကိုပြန်မမေးမိခင်သူအဆင်ပြေလားဆိုတဲ့အတွေးပဲခေါင်းထဲဝင်လာတယ်မျက်နှာလေးညှိုးနေဘာများဖြစ်တာလဲလို့ကိုမှစိတ်ပူရတယ်ကိုရဲ့ပျော်ခြင်းမပျော်ခြင်းတွေကသူ့ပေါ်အများကြီးမူတည်နေတာမျိုးလေဒါပေမဲ့အရင်ချစ်မိသွားရင်အနောက်မှာအကျိုးသက်ရောက်မှုတွေကအရင်လောက်တမှုမထားတော့တာပါပဲပိုချစ်မိရဲ့သူကရှုံးနေဆိုတဲ့သဘောမျိုးပဲပေါ့အရင်ချစ်ပြလိုက်တော့ငါဘာလို့သူငါမရှိရင်မနေနိုင်ပါဘူးကွာဆိုတဲ့အချိုးမျိုးတွေအတွေးမျိုးတွေမကြာခဏတွေ့လာရတယ်သူမားတယ်ဒါပေမဲ့သူ့မှာတောင်းမှမလို့ဘူးလို့ထင်သွားတတ်တာကျွန်တော်ပဲခွင့်လို့ပေါ့သူပြစ်ထားတယ်ဘာလို့ပြစ်ထားတာလဲဆိုတဲ့မိကုန်းတွေကအပြစ်ပြန်ဖြစ်သွားတယ်အကြောင်းပြတဲ့တွေမရှိလဲနားလဲပေးရတယ်သူစကားပြောချင်တဲ့အချိန်အားပြီးသူမပြောချင်တဲ့အခါအရန်လုံများတယ်လေဒီလိုလူတယောက်စီဘာများမျှော်လင့်နေလို့လဲဆိုတဲ့မိခွန်းတွေနဲ့ကျွန်တော်မချစ်တင်ခဲ့ဖြစ်ကြတယ်ကိုချစ်လို့ပြောကြတယ်ဆိုတာနားလဲပေမဲ့သူ့ကိုမချစ်ပဲနေလိုက်ဖို့ပြောသလောက်မလွယ်ကူခဲ့တာပေါ့ကျွန်တော်ကသူ့ကိုချစ်ဖို့ရွေးချယ်ခဲ့ပြီးသားပဲလေကိုသဘောကျတဲ့ဝုံရုံလေးအောင်ဟောင်းနှွမ်းနေတဲ့အထိတယူတရားသိထားနေခဲ့တာကျွန်တော်ကကိုသိချစ်မိတဲ့လူနာကျင်စီလို့ဆိုတဲ့အကြောင်းပြချက်လောက်နဲ့ဆွန့်လွတ်ရတဲ့အင်အားတွေမရှိခဲ့ဘူးမင်းကိုချစ်ဖို့ကံကြမ္မာရွေးချယ်ထားပြီးပဲစိတ်တွေမနာခင်အသက်ရှူတွေမရက်ခင်အထိတော့စက်ချရုံပေါ့